ပါခင်ဗျာမင်္ဂလာပါရှင်ဒီနေ့မေလ16ရက်နေ့မှာထွက်ရှိလာတဲ့နိုင်စင်ထုတ်တင်းစာဂျန်နဝါရီကကောင်းတို့ရာတွေကိုထုတ်နှုတ်တင်ဆက်ဖတ်ကြားပေးမယ့်အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီအစီအစဉ်မှာကျွန်တော်ညီငယ်တဲ့အတူမနေရီတို့ကတင်ဆက်ပေးတော့ဖြစ်ပါတယ်ကဲမနေရီဒီနေ့မနေ့ပိုင်းမှာတော့ကျွန်တော်တို့ဘာတွေများဖတ်ပြပါရှင်ဟုတ်ကဲ့ဟိုဒီမှာပေါ့နော်ဟုတ်ကဲ့ဒီကောင်းကြီးပိုင်းတရင်းနေဖတ်ပြဖို့ရှိပါတယ် 7 day daily ပေါ့နော်အခြေခံဥပဒေပြင်ဆင်ရေးနှင့်ရွေးကောက်ပွဲကိစ္စကြောင့်တိုင်းပြည်စုစုပူပူဖြစ်မည်ကိုစိုးရိမ်ဟုသမရပြောရောဒါက daily 11ပေါ့ daily 11ကကြတော့ဝေဖန်မှုများရှိနေသည့်ရွေးကောက်ပွဲကော်မရှင်ညွှန်ကြားချက်မူကြမ်းအပေါ်နိုင်ငံရေးပါတီများနှင့်ညှိနှိုင်းမှုမပြီးပြတ်ခဲ့ဘဲအကြံပြုစာများပေးပို့ရန်ကော်မရှင်ဥက္ကဋ္ဌပြောကြားနောက်တစ်ခုကဒီစံတော်ချိန်ရပေါ့ဟုတ်ကဲ့ရင်တိုက်မှုကြောင့် license ပိတ်သိမ်းထားသည့်ရေမောင်းကိုခန့်အပ်ထားရာဇာမင်းရင်ခရီးသည်တင် license မရှိ၍ပြင်ဆင်ခွင့်ပိတ်သိမ်းရခြင်းဖြစ်ဆိုတဲ့သတင်းတွေပေါ့ရှင်ကိုညီငယ်ရောဘာများဖတ်ပြဖို့ရှိလဲရှင်ကျွန်တော်ကတော့ဒီမှာ Democracy Today မှာ Data Award တစ်ခုဖတ်ပြပါမယ်ဟုတ်ကဲ့ပါရှင်နိုင်ငံရေးယဉ်ကျေးမှုတစ်ကိုဘယ်လိုတည်ဆောက်လဲဆိုပြီးတော့ဒီမှာမေလ18ရက်နေ့တွင်ရောင်တိုင်းဒေသကြီးတောင်ပိုင်းမြို့နယ်ဘူစိမန်အောက်စားကွင်းတိုင်း NLD ပါတီကဖွဲ့စည်းပုံပြင်ဆင်ရေးလူမှုသဘောထားခံယူဝဲကျင်းပမည်ဖြစ်တယ်လို့မေလ18ရက်နေ့မှာလဲမန္တလေးမြို့တွင်စက်တိုက်ပြုလုပ်သွားမည်ကြောင်းမီဒီယာများဤဖော်ပြချက်များအရာသိရပေသည်ဆိုပြီးတော့ဒါကတော့ကျွန်တော်ဖွဲ့စည်းပုံပြင်ဆင်ရေးအင်တိုင်းအားတိုင်းလုပ်နေတဲ့အခြေအနေပေါ့နော်ဟုတ်ကဲ့ပါ NLD ပါတီသည်2012ကြာဖြတ်ရွေးကောက်ပွဲတွင်ဖွဲ့စည်းပုံပြင်ဆင်ရေးကိုကြွေးကြော်၍ဝင်ရောက်လာခဲ့သောပါတီဖြစ်လာသည့်အတိုင်း2015နီးလာသည့်ယခုပတ်ပိုင်းကာလတွင်ဖွဲ့စည်းပုံပြင်ဆင်ရေးကိုပြည်သူလူထုအားဖြင့်ပြင်ဆင်ရေးအရှိန်အဟုန်မြင့်ဆောင်ရွက်လာခဲ့သည်ကိုတွေ့ရသည်ဒီနေရာတွင်ထို့သို့အရှင်ပြိုင်မှုအားပြိုင်မှုနှင့်ပတ်သက်၍နိုင်ငံတော်သမ္မတကပြောကြားခဲ့သည့်နိုင်ငံရေးယဉ်ကျေးမှုအစ်ကိုအခြေခံလျက်ပြည်တော်စုလွတ်တော်ဥက္ကဋ္ဌဦးသူရဦးရွှေမန်းပြောကြားခဲ့သလိုအနေဒီနေ့ USDB အောက်ခြေပါတီအချင်းချင်းနားလည်မှုရှိရှိလှုပ်ဆောင်ကြရဲ့လိုအပ်သည်ဟူသောစကားများကိုသဘောပေါက်ရန်လိုအပ်လှပေသည်ထို့ပြင်ပြည်တော်စုလွတ်တော်သို့မတ်လ19ရက်ကလာရောက်လေ့လာခဲ့ကြသည့်ကော်မူးမျိုးနယ်မှပြည်ခိုင်မျိုးပါတီဝင်များကိုဒေါက်ဆန်းစုကြည်ကတိုင်းပြည်တိုးတက်ရေးအတွက်ပူးပေါင်းဆောင်ရွက်ကြပြီးမိတ်ဖြစ်ဆွေဖြစ်နေကြရဲ့ပြောကြားခဲ့သလိုပြည်တော်စုလွတ်တော်နဝမအကျင်ပုံမှန်အစည်းအဝေးနောက်ဆုံးနေ့ဒီ NLD နဲ့ USDB ခေါင်းဆောင်နှစ်ဦး၏ဘူးတွဲသတင်းစာရှင်းလင်းပွဲကိုလည်းဒီကြုံနဲ့ပြခံပြိုးရမဖြစ်ကြပဲနိုင်ငံအကျိုးဆောင်ရွက်ကြမည်ဆိုခဲ့ကြသည်ကိုတွေ့ရပေသည်ထို့ပြင်နိုင်ငံတွင်ပြိပခါများမဖြစ်ပေါ်၏အမုန်းစကားများမဆိုကြရန်ဟောကြားပြောကြသည်တို့မှနိုင်ငံရင်ကျင်းမှုအစ်ကိုတိစောက်နေကြခြင်းဖြစ်သည်ကိုလေးလေးနက်နက်ခံယူလောက်ကန်နှလုံးသွင်းနိုင်ကြရဲ့အထူးလိုအပ်လာပါကြောင်းဆိုပြီးတော့ဒါကတော့ကျွန်တော်ဒီမိုကရေစီတူရဲ့အိဒါအပေါ်မှာဟုတ်ကဲ့ပါရှင့်ကျွန်မကလည်းဒီမှာပေါ့နော်တရင်လေးတစ်ပုတ်ဖျက်ပြချင်ပါတယ်ရှင့်ဒီ The Voice Daily อ่ะပေါ့နော်ဟုတ်ကဲ့ဂျာဖြစ်ရေကောက်ပွဲဒီဇင်ဘာပထမပတ်တွင်ကျင်းပမည်ဆိုတဲ့ဒီတရင်လေးပေါ့နော်အဲ့ဒါလေးကိုဖျက်ပြချင်ပါတယ်ရှင့်အရက်သားအစိုးရလက်ချက်တွင်ဒုတိယအကြိမ်မြောက်ပြုလုပ်မည်ဂျာဖြစ်ရေကောက်ပွဲကိုဒီဇင်ဘာပထမပတ်တွင်ကျင်းပမည်ဖြစ်ကြောင်းပြောင်းစုရေကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတည်ရေးကပြောကြားသည်ဆိုပြီးတော့သူကထေထားတယ်ပေါ့နော်သူကဒီမေလ15ရက်နေ့ကတဲ့ရန်ကုန်တိုင်းဒေသကြီးတာ Sky Star Hotel မှာပြုလုပ်တဲ့ပြောင်းစုရေကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီများတွေ့ဆုံပွဲမှာရေကောက်ပွဲကျင်းပမယ့်ရက်နဲ့ပတ်သက်ပြီးတော့သူကဒီလိုမျိုးပြောခဲ့တာဆိုပြီးတော့ပေါ့နော်ထေထားတယ်ရှင့်ဂျာဖြစ်ရေကောက်ပွဲကိုနိုဝင်ဘာနောက်ဆုံးပတ်ဒါမှမဟုတ်ဒီဇင်ဘာပထမပတ်တွင်ကျင်းပပေးနိုင်မှာပါတဲ့ထေချာမဲ့ရက်ကိုထုတ်ပြန်ပေးသွားပါမယ်ထို့ပြင်ဂျာဖြစ်ရေကောက်ပွဲမကျင်းပမီမဲဆန္ဒရှင်စည်ရင်ပြုစုခြင်းအတွက်လက်လက်မဲဆန္ဒနယ်များဖြစ်သောရန်ကုန်တိုင်းဒေသကြီးအလုံးမျိုးနယ်ရှင်းပြည်နယ်တီးတိမ်မျိုးနယ်နှင့်ကချင်ပြည်နယ်ဝိုင်းမော်မျိုးနယ်တို့ကိုစံသက်ကောက်ယူရမည်ဖြစ်ကြောင်း၎င်းကထပ်လောင်းပြောကြားသည်တဲ့ဂျာဖြစ်ရေကောက်ပွဲတွင်မဲဆန္ဒနယ်များအလုံးတွင်ဝင်ရောက်ရှင်းပြမည်ဖြစ်တော်လဲကျင်းပမီရေတရားဝင်ကြေညာပြီးမှသာဝင်ရောက်ရှင်းပြမည်ကိုယ်စားလှယ်များကိုအပြီးသက်ရွေးချယ်မည်ဖြစ်ကြောင်းအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီအတွေ့အမှုဦးညံဝင်ကပြောကြားသည်တဲ့ဂျာဖြစ်ရေကောက်ပွဲတွင်အောင်နိုင်ရေးသာမက2015အထွေထွေရေကောက်ပွဲအတွက်ပြင်ဆင်မှုများကိုစတင်လှုပ်ဆောင်နေကြောင်းပြောင်စုကြန့်ခိုင်ရင်းဖွဲ့ပြိုးရေးပါတီအတွေ့အမှုဦးသေးဦးကပြောကြားသည်တဲ့ဆိုပြီးတော့သူကဒီဦးညံဝင်တို့ဦးသေးဦးတို့ပေါ့နော်သူတို့ပြောထားတာတွေကိုရေးထားတယ်ရှင့်ပြီးတော့ဒ
ဒီယခုနှစ်တွင်ဇာဖြင့်ရွေးကောက်ပွဲကျင်းပမည်လက်လက်သောမေဆန္ဒနှင့်မြန်မာဖာကန်ပမောမိုးကောဝိုင်းမောလှိုက်ပွဲဟာခါရွှေဘူဝက်လက်ခင်ဦးဒီပေရင်မြိတ်တဝဲကမ္မရေနံကြောင်းအောင်မြေတာစံမိုးကောကွာမင်းပြတကုံမြို့တက်တောင်ပိုင်းအင်းစိန်ပပေတဲ့ကမ္မရွှေလှိုက်ကျင်းမြနိုင်လာတာလမ်းဘရောအလုံးစိတ်ကန်နန်းခန်းတရှိလေးမိုင်းရောင်တန့်ရန်ပန်းတနောရေကြီးမြို့နယ်လိုဖြစ်ကြောင်းပြည်ထောင်စုရွ
င်ပါဟုတ်ကဲ့ပါရှင် Daily 11သတင်းစာမှာပဲဟုတ်ကဲ့ပါရှင်ပေါ့မြို့လက်နက်စက်ရုံကိစ္စ CNS ထုတ်ပြန်မှုအရေးစိုက်ရန်မလို့ဘူးဥယျာဉ်ထုတ်ပြောဆိုဆိုပြီးတော့ဒီမှာဒီမြစီမ Daily သတင်းစာမှာရေးသားထားပါတယ် CNS ပေါ့နော်မေကန်ခြေစိုက်တာအပြင်လက်နက်တွေမပြန်ပွားရေးသူတင်တာအဖွဲ့အစည်းထုတ်ပြန်ချက်ကိုပြန်ပြီးတော့တုံ့ပြန်ပြောတာပေါ့နော်ဥယျာဉ်ထုတ်ကဒီမှာရေးတာတော့ကျွန်တော်တို့ပေါ့ကစက်ရုံနဲ့ပတ်သက်ပြီးတော့အင်အားကြီးနိုင်ငံအမေရိကန်အပြင်ကုလသမဂ္ဂကလို့အဖွဲ့တွေကတော့ဘာမှမပြောပါဘူးဒီလိုအဖွဲ့လေးတွေကပြောနေတာကိုဂရုမစိုက်ပါဘူးဘယ်နိုင်ငံမဆိုကိုယ်နိုင်ငံအတွက်တမယိုးကြကာကွယ်ရေးအတွက်လုံခြုံရေးရယူယူထားတာတွေပဲရှိပါတယ်အခုလိုပြောနေတာနဲ့ပတ်သက်ပြီးကျွန်တော်တို့လုံးဝကန့်ကွက်ပါတယ်ဆိုပြီးတော့ဒါကတော့ဒီဥယျာဉ်ထုတ်ကပြောတာပါနော်ဟုတ်ကဲ့စက်ရုံတွေပေါ့နော်2012ခုနှစ်2014ဓာတ်ပုံတွေရောစက်ရုံနောက်ဆက်တွဲဆက်လို့ရေးလုပ်ငန်းများကိုပေါ်ပြထားကြောင်းထုတ်ပြန်တဲ့ထုတ်ပြန်ချက်မှာသူ CNS ကထုတ်ပြန်ချက်မှာထည့်သွင်းထားတယ်။ဒီတော့ဒီ CNS ကနေပြီးပညာရှင်တူဦးကပြောတာတော့ကျွန်တော်တို့အနေနဲ့ Unity Channel မှာပါခဲ့တဲ့ဓာတ်ပုံတွေနဲ့စီးပွားရေးသုံးဂျူရီကရခဲ့တဲ့ဓာတ်ပုံတွေကိုနှိုင်းရှင်ပြီးစက်ရုံတင်နေရကိုအတည်ပြုနိုင်ခဲ့ပါတယ်ဆိုပြီးတော့ဒါက CNS Washington အခြေစိုက်ပေါ့နော်။ဒီ Nation Channel မှာ Channel ကိုသူပြောတဲ့အကြောင်းလေးရေးထားပါတယ်။အဲ့တော့လက်ရှိတော့ဗျာကျွန်တော် Unity Channel ကဒီပေါ့မြူနဲ့လိုအပ်တာတို့စက်ရုံလက်နဲ့စက်ရုံတိစောက်နေရဆိုပြီးအဲ့လိုရေးသားထားတော့လက်ရှိမှာတော့เนาะကျွန်တော်လိုအပ်ချက်အုပ်တွေနဲ့တရားဆွဲဆိုတာတော့ရှိပါတယ်ဟုတ်ကဲ့ရှင်စံတော်ချိန်ကစံတော်ချိန်နေ့စရာကာကြွန်းလေးတပုတ်ဖတ်ပြခြင်းပါတယ်နိုင်ငံသားအကူအညီတို့ချေးငွေတို့ရှော်ပစ်တာတို့ရဖို့ဆိုတာလွယ်တာလွယ်မှတ်လို့တဲ့ဟုတ်ကဲ့တိုင်းပြည်ကိုအရင်မွေးပြကြအောင်လုပ်ရသေးတာဗျာဆိုပြီးတော့ကွာသူကဟိုရေးထားတယ်ပေါ့တော့အဲ့လိုပဲကတုံးလေးကတော့ဆွဲပြထားတာပဲရှင့်ရဖို့တော့ဒီကိုကအရင်ဆုံးကိုကိုရှိမှဒီလိုမှမရှိအောင်လုပ်ပါသေးဘူးဆောင်းလိုအပ်ချက်ရှိဟုတ်ကဲ့တိုင်းပြည်ကူဒီရဖို့အရင်ဆုံးဘာမှမရှိအောင်လုပ်ပြရသေးရပါတော့အဲ့လိုပြောထားရှင့်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီကတုံးလေးနဲ့ပဲဒီနေ့ထုတ်နေ့စဉ်ထုတ်တင်းစားဂျာနယ်တွေကကောင်းတို့ယာတွေကိုထုတ်နှုတ်တင်ဆက်ဖက်ကြားပေးမဲ့အစီအစဉ်ပထမပိုင်းဒီမှာပဲရနာလိုက်ရပါတယ်ကြည့်ရှုအားပေးနေတဲ့ပရိသတ်တွေကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ